ဘုရားဖျားသခင်တာရတော်နှစ်2564ခုနှစ်လွန်လေပြီကဤအိမရဏပူရခေါ်ပြန်ပေါင်းအောင်မြန်နတ်မြတ်တို့စောင့်ကြက်ဆွေတော်ဓာတ်ကိဝေယဤပကံကြီးမြေမြတ်မဟာ၌ကျွန်တော်တို့သည်ကုသိုလ်အပေါင်းမြတ်ဝင်၏တစ္ဆာပြုတိုင်းတယ်ပါသည်ဘုရားမြတ်စွာတာရနာကိုအထူးကျက်မဲ့စောင့်ကြကြကုန်သောပထမအချိန်မှသည်အထမအချိန်ထိသင်္ကာယတနာတာရနာသုံးရက်အကျင့်ပြည့်ဖြင့်ယနေ့တိုင်ချီးမြှောက်ထောက်ပံ့စောင့်ရှောက်ကြကုန်သောထေရှင်များများနှင့်ကပ္ပတာရဏပုတန်ဃာတော်များအားလုံးပစ္စယနုဂရဓမ္မနုဂရဒါဂါမင်းကြီးနှင့်အလူရှင်များအားလုံးအထူးအားဖြင့်ဓမ္မသင်္ကြန်ပွဲရရှင်အရဟံမထေရမြတ်ရင်းချမ်းရေးတမန်တော်ရှင်တိဒရာပေါမောက်ခဆရာတော်တိလက်အထူးဆင်ကျေသူဓမ္မကူကြောက်ကူးဆရာတော်တာနာပုပန့်တကုမထေရမြတ်အရှင်အစ္ဆဂေါဏမထေရမြတ်ခေစစနိုင်ငံတော်မဟာနာယကဥဆောင်ဆရာတော်ကြီးများတာမဏိကျောင်းတိုက်ကြီးများဆွေမျိုးကြီးကျောင်းစီဗူရှင်ကျောင်းလင်းနေနာအုပ်ကျောင်းစသည့်ထိုးတို့ဆောက်ရှောက်နိုင်ငံကြီးများစတဒဒုဝီရုပခဝီရရကုကုဝေနတာနာဆောင်နိုင်ငံကြီးလေးပါးနှင့်နတ်စီဒီအပေါင်းတို့ရွှေစည်းကုံဆွေတော်လေးစုနှင့်အနန္တာထီလူမင်းလူဓမ္မယံကြီးဂရော့ဘယ်လင်တပ်ပင်ကြီးဓမ္မရစကစူဒာမဏိဝိတော်ပြည်မြတ်တော်ပြည်ရံပြည်မန်ပြည်လူတော်ပြည်စသည့်ပကံစရီတော်ပထိုးတော်ကြီး၌စောင့်ကြကြတော်နှကောင်းနှမြအပေါင်းတို့ပထမရကောင်းမင်းဆက်မသည်မြမပြည်မင်းဆက်ဆက်တာနာပြုကောင်းမြတ်တော်မင်း220ကျော်တို့ကကိုစီကိုငှရကြပါစေအမြတ်ဝီတစ္ဆာပြုတိုင်းတယ်ပါသည်ကျွန်တော်တို့သည်တို့အလူရှိတို့အစိုးရအဖွဲ့တရအား2020ရွေးကောက်ပွဲတွင်ဒီမိုကရေစီနီလန်းကြကြရွေးချယ်ခဲ့ဒီမှာနိုင်ငံပါ၏ကျွန်တော်တို့ရွေးချယ်ခဲ့တော့အလန်ဒီအစိုးရအဖွဲ့ပြီး2020ရွေးကောက်ပွဲတွင်တောင်ပြူကမ်းပြူမဲအပြည့်အသက်သက်ဖြင့်အနိုင်ရရှိခဲ့ဒီမှာလည်းနိုင်ငံပါ၏ဒေါ်ဆန်းစုကြည်ခေါင်းဆောင်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နှင့်အလန်ဒီအစိုးရအဖွဲ့တီးကပြည်သူရွေးချယ်သောပြည်သူထောက်ခံသောပြည်သူတင်မြှောက်သောအစိုးရအဖွဲ့ဖြစ်သည်ဆိုဒီမှာလည်းနိုင်ငံပါ၏ဒီတို့ဒီရွေးချယ်တင်မြှောက်ထားတော့အလန်ဒီအစိုးရအဖွဲ့ခေါင်းဆောင်များနှင့်ဒေါ်ဆန်းစုကြည်အား2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်စစ်အာဏာရှင်မင်းအောင်လှိုင်နှင့်အပေါင်းအပါတစုကမတရားဖန်ဆီးထိန်းသိမ်းပြီးနိုင်ငံတော်၏အာဏာသုံးရအားကောက်ကြီးရုံမှစွာသိမ်းယူခဲ့သည့်မှလည်းမှန်ကန်ပါ၏အာဏာသိမ်းယူမှုကမကျေနပ်၍ငြင်းများစွာလမ်းပေါ်ထွက်ပြီးစန္ဒထုတ်ပေါ်ကြတော့ပြည်သူများအားရဲရဲဆက်ဆက်တနက်ဖြင့်ပြစ်ဒတ်ပြစ်ခတ်တပ်ပြက်ဖန်ဆီးခဲ့သည့်မှဆိုဒီမှလည်းမှန်ကန်ပါ၏ဤမင်္ဂတော်သစ္စာစကားများကြောင့်ဒေါ်ဆန်းစုကြည်ဤတကွာတမတာကြီးဦးဝင်းမြင့်နှင့်နိုင်ငံကောင်းဆောင်များအမြဲဆုံးပြန်လည်လွတ်မြောက်ပြီးကျွန်တို့၏နိုင်ငံကိုပြန်လည်ဦးဆောင်နိုင်ပါစေသာပြည်သူအာဏာကိုသိမ်းယူခဲ့သောပြည်သူကိုတပ်ဖြတ်ဖျက်ဆီးရန်အမိန့်ပေးခဲ့သောပြည်သူကိုတပ်ဖြတ်ဖျက်ဆီးခဲ့သောအာဏာရှင်ယူမင်းအောင်လှိုင်ရင်အာဏာရှင်ကောင်းဆောင်အားလုံးချက်ချင်းကြဆုံးပြီးမဟာအဝေစီငရဲတွင်ကြောက်ရောက်ကတန်တရာဆက်ဆက်မကြည့်မလွတ်ဖဲခံစားရပါစေသာဓမ္မကအရမကိုအနိုင်ရယူဓမ္မဘက်တော်သားအလုံးဘိမိတိယမကကောင်းကျိုးလူရဆံကအဝဝတို့ပြည့်စုံကြပြီးချမ်းသာဒုက္ခအပြားပြားမကြချက်ချင်းလင်ငယ်ရပါစေသာဤမြန်မာပြည်ကြီးသည်ကပ္ပလည်း၌ကြည်လင်ထွန်းပလာဝိယဒါပြဝင်းပမာကျေကောင်းခါ၍ငင်းချမ်းစွာအောင်ခွင့်ရပါစေသာလူချင်းချင်းလက်ပတ်ချင်းကင်းဝေးကြပါစေစင်ရဲလူချင်းအချင်းချင်းကင်းဝေးကြပါစေအထင်သေးကြီးအချင်းချင်းကင်းဝေးကြပါစေဥပ္ပယံပိကိစင်ဝေးငြိမ်းရကြပါစေကက်ဝေယံပိငြိမ်းဤကိစင်ဝေးငြိမ်းရကြပါစေမိစ္ဆာယံပိကိစင်ဝေးငြိမ်းရကြပါစေအထမဟုသူများကိစင်ပညာစွာအေးချမ်းကြပါစေဓမ္မအမှန်ထွန်းမှုရညာစွာအေးချမ်းကြပါစေအများဆန္ဒကောင်းပြေဝါချမ်းသာဒုက္ခမြဲကြပါစေအဆောင်အကျယ်ပြုကြကုန်သောတဏှာသောနာမင်းကြီးများလောကပါရတဘာဒီဝနတ်မြတ်နတ်ကောင်းနတ်ပေါင်းတို့တကားသာဓုခေါ်ရင်စောင့်ကြကြသောဘုရားအဆက်ဆက်ကဝိနည်းရတ္တဝါအများအာလုံးကြကြသည်များအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအာလုံးကြကြသည်များအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးကြကြသည်များအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဒီတော့ကောင်းဆက်တရားမြေလှမ်းပဲကဘာတည်စီတော်